မင်္ဂလာပါမြို့ပြကျေးလက်ဆောင်ကလူမျိုးပေါင်းစုံဘာသာပေါင်းစုံကွဲပြားစုံတွေနဲ့တော်လည်ပြည်သူလူထုအားလုံးလုံခြုံကြမှာကြပါစီရှင်ပြည်သူစစ်သားစနီးများစကားသံအစီအစဉ်စတင်တော့မှာဖြစ်ပါတယ်ဒီတော်လည်ရေးမှာအကြမ်းဖက်စစ်ကောင်စီကိုရဲရင်တပ်သားစွာနဲ့ကြောခိုင်းခဲ့ကြတဲ့ပြည်သူစစ်သားစနီးတွေဟာအခုဆိုရင်ကြံခဲ့တဲ့စစ်တပ်ထရေညီမတွေလွတ်မြောက်ရေးစော်အောစီယုံမှုပံမိုးကူညီဖို့ဆိုပြီးပြည်သူစစ်သားဇနီးများစကားသံကိုအောက်တိုဘာလ22ရက်နေ့မှာစတင်မိတ်ဆက်ခဲ့ပါတယ်။စကားသံအစီအစဉ်ကနေထုတ်လွှင့်လိုက်တဲ့နိုင်ငံတော်အသစ်တည်ဆောက်ရေးတော်လှန်ရေးမှာရှိရမယ့်အတွေးခေါ်အယူဆတွေအကြံပြုချက်တွေအမျိုးသမီးချင်းသွေးဆင်းညီညွတ်မှုစကားသံတွေကိုပြည်သူလူထုအရလည်းပြန်လည်မျှဝေပေးကြပါအောင်လို့မြစ်တာရက်ခံပါရစေ။ထားကြရက်ကြပြောကြပြည်သူ့ဘက်ရက်တီဖို့စကားသံတွေလွှင့်ကြအလုံးမဲမင်္ဂလာပါရှင်ပတ်စဉ်တောက်ကြနေည9နာရီတိုင်းထုတ်လွှင့်နေကြဖြစ်တဲ့ပြည်သူစစ်သားဇနီးများစကားသံအစီအစဉ်စတင်နေပါပြီဒီတစ်ပတ်အစီအစဉ်မှာတော့ပြည်သူစစ်သားဇနီးများရဲ့ပြန်လည်ထူထောင်ရေး project အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီ project လေးကိုဘာကြောင့်လုပ်ဖြစ်တဲ့ဘယ်လိုတွေးမိလဲဆိုတာကိုမဆုတစ်ကနေပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်အလုံးမဲမင်္ဂလာပါကျမတို့မဆုတက်ပါကျမတို့ဒီကနေ့မှာပြည်သူစစ်သားဇနီးများတွေကိုပြန်လည်ထူထောင်တဲ့ကိစ္စတွေအစီအမံကိန်းပေါ့နော်ပြုလုပ်နေပါတယ်အာပြုလုပ်နေတဲ့အခါမှာကျမတို့လူဦးရေအားဖြင့်မိသားစုပေါ့နော်အယောက်32ဆုကနေ35ဆုထိလုပ်ဖို့ကျမတို့ရည်ရွယ်ထားပါတယ်အာပြီးတော့ကြတော့ဒီမှာဆိုလို့ရှိရင်ပြည်သူဘက်ကိုရက်တီလာတဲ့သူတွေကိုပေါ့နော်ဒီ CDM စစ်သားတွေမိသားစုတွေကိုကျမတို့ကလစဉ်ထောက်ပံ့မှုတွေကိုပြုလုပ်ခဲ့တယ်။ဒါပေမဲ့ဒီခုနောက်ပိုင်းမှာတော့ဗောနော်လစဉ်ထောက်ပံ့တာတွေကအဖြေမဟုတ်ဘူး။ပြန်လည်ထူထောင်ဖို့အတွက်လုပ်ငန်းအသေးစားလုပ်ငန်းတစ်ခုပြုလုပ်ဖို့အတွက်ကျမတို့ပံ့ပိုးပေးမယ်ဗောနော်။ဒီမှာအလုံးလုတ်ကင်နိုင်သွားပြီရက်တည်နိုင်သွားပြီဆိုလို့ရှိရင်ဒီကျမတို့ဒီထောက်ပံ့မှုတွေဆိုတာလေအာမြို့တလားဆင်းလားဆင်းလားဆင်းလို့ဆရာမလို့တော့ဘူးပေါ့နော်အဲဒီသူတို့အနေနဲ့ဒီကျမတို့ဆရာအခုအညီထောက်ပံ့တွေအဲ့ဒါတွေနဲ့ရက်တည်နိုင်သွားဖို့အတွက်ကျမတို့ရည်ရွယ်ပြီးတော့ပြုလုပ်ခဲ့တာဖြစ်တယ်အဲဒီမှာဆိုလို့ရှိရင်ကျမတို့ရဲပေါ့နော်မြန်မာနိုင်ငံရဲတပ်ဖွဲ့ကစီရီယံဝင်ခဲ့တဲ့ရဲမိသားစုဝင်၃ဆုကိုလည်းကျမတို့ထည့်ပြီးထည့်သွင်းပေးထားတယ်ဒီ project မှာဆိုရင်လည်းအဲနောက်ပြီးတော့ကျတော့ဒီပြုတ်လို့တဲ့သူတွေကိုကျမတို့အဲလေ့လာကြည့်တဲ့အခါမှာပေါ့နော်အရန်ကိုကျမတို့အတက်ရတယ်အသဘောကျတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲဒီဝန်ထမ်းဆိုတာကကြတော့နိုင်ငံရေးလစာရေးဒါရယ်နဲ့ပဲတလားတလားသွားနေကြတာပေါ့နော်ဒါပေမဲ့ဒီပြည်သူ့ဘက်ကိုရက်တီဖို့အတွက်စဉ်းစားတဲ့အခါကြလို့ရှိရင်မိသားစုရက်တီရေးအတွက်ဘာလို့ကြိုက်စားတော့ကြမလဲဆိုပြီးတော့ကျမတို့စဉ်းစားနေကြတယ်ပေါ့နော်ဆိုတော့အခုသူတို့ရဲ့လုပ်ငန်းမျိုးစုံတွေကိုကျမတို့ကြားရတဲ့အခါမှာအင်မတန်ကိုခွန်အားရတယ်အောင်မြင်မယ်လို့လည်းယုံကြည်တယ်ပြီးတော့ဒီဘဝရှင်သန်မှုအတွက်ပေါ့နော်လုံးဝကိုစိတ်တမကြောက်ဘူးရှင်သန်မှုအတွက်ရှင်သန်နေတယ်ဆိုတာမျိုးကိုကျမတို့တွေ့ရတဲ့အတွက်ရန်ကုန်ဝမ်းသာတယ်ဘာဖြစ်လို့လဲဆိုတော့စစ်တပ်ဘက်ကစစ်သားတယောက်စီတယ်ပြုတ်လို့ပြမှာကိုစိုးတော့ပေါ့နော်သူကမတော်နေတော့ရင်တက်ပြစ်မယ်တတိယနိုင်ငံလည်းမပို့ဘူးတက်ပြစ်မယ်ပြီးရင်သမိုင်းကမယ်နေရှားရှိမှာမဟုတ်ဘူးဒီလိုမျိုးတွေဝါရဖြစ်တာမျိုးတွေ့ရတယ်ပေါ့နော်ဒါပေမဲ့အခုချိန်မှာဆိုရင်ပြည်သူဘက်ကိုရည်တည်ခဲ့တဲ့စစ်သားမိသားစုတွေကိုကျမတို့ကိုယ်ပိုင်အသေးစားလုပ်ငန်းလေးတွေလုပ်နိုင်မှုအတွက်ဆောင်ရွက်နိုင်ခဲ့ပြီဖြစ်တယ်ပေါ့နော်ဆိုတော့ဒီအဖွဲ့ဒီ batch တစ်ခုပြီးတော့ရင်ကျမတို့ကနောက်ထပ်အဖွဲ့တစ်ခုထပ်ပြီးတော့ပြုလုပ်ပေးမှာဖြစ်တယ်ဆိုတော့ဒီအကြောင်းအရာကိုလည်းကျမအနေနဲ့ရှင်းပြတင်ပြတာဖြစ်ပါတယ်ဆက်လက်ပြောလဲဒီမှာပြည်လက်ထူထောင်ရေးစီမံကိန်းမှာပါဝင်ကြတဲ့သူတွေမိသားစုတွေတယောက်စီတိုင်းလည်းအောင်မြင်ကြပါစေပြီးတော့လည်းဒီရှေ့ဆက်ပြီးတော့ပေါ့နော်ထပ်ပြီးတော့စစ်တပ်ထံထွက်လာခြင်းနဲ့စစ်သားမိသားစုတွေရှိရင်လည်းပြည်သူလူထုကပြစ်မထားဘူးတခြားအမှန်တရားကိုမျက်နှာတွေ့တဲ့တွေကပြမထားလို့ဆိုတဲ့အကြောင်းကိုကျွန်မဒီနေ့ကနေပြောကြားချင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အခုလိုရှင်းပြပေးတဲ့အတွက်မဆုတေကိုကျေးဇူးအများကြီးတင်ပါတယ်
အခုပြည်သူစစ်သားဇနီးများရဲ့ပြည်လဲထူထောင်ရေးအစီအစဉ်မှာပါဝင်ပြီးအကူအညီရယူပြီးတော့ဒေသလုပ်ငန်းစတင်လုပ်ကိုင်နေပြီဖြစ်တဲ့တမလေးလေးမှာစီရီယံဝင်လာတဲ့တသားဟင်းစုရဲ့ဇနီးမက်ကြီးပြဝင်းကိုဖိတ်ခေါ်လိုပါတယ်။သူဒီမှာစရောက်စတော့မှာတော့ဒီလိုကိုကူလာတော့ဒီနှစ်ဖားတော့ဒီအမားတို့မဆုပ်ပြလို့မှာပေးထားတယ်လေ။သူကိုယ့်အကူမှာပြီးနေရပြီဆိုတော့အလုပ်ကအရေးကြီးတယ်လေ။အလုပ်ရှိမှလည်းအမားတို့မှာပြီးနေနိုင်ပါလေ။အခုတာလားဖားတော့ရောက်လို့အလုပ်ရပြီဆိုတော့ဟုတ်တယ်ဆေးရှောက်ကအပူလေးရှိတော့တယ်။ဟုတ်ဟုတ်။ခုအမလည်းတစ်ခါတလန်ဈေးရောက်ပြီဆိုတော့ဘယ်လိုလဲဖြစ်နေနေကိုကမလေးတည်းအများကြီးတာပါရဲ့။ဟုတ်ကဲ့ဟုတ်ကဲ့။အားကြောင့်မို့လို့ဒီလိုမျိုးရှောက်လိုက်တော့ဒီလိုလေးသူ့ကိုကူညီပေးတယ်ဆိုတော့ကိုယ့်ဘက်ပို့ပြီးတော့အရင်လေးပို့ရတာပါကွာ။ဟုတ်။အဲဘရောက်ကူအဲဘရောက်ကူကနေပြီးတော့လင့်ချပေးတယ်ရဲ့။မန်ကြောင်ဝင်ရှောက်ပါဆိုတော့ကျွန်တော်ရှောက်လိုက်တော့ပါနော်။ရှောက်လိုက်တော့ကျွန်တော်ညီလာစုပါလာတယ်ဆိုတော့အဲကျွန်တော်တို့ဒီလိုလေးစည်းဆိုင်ရေမှုကကျွန်တော်လည်းစည်းဆိုင်ဒီမှာတစ်ခါလာနေစည်းရောက်နေပြီဆိုတော့အရင်ကနည်းနည်းထပ်လို့နေရပါတော့လို့ပြောကြတော့ရှောက်လိုက်တော့အဲ့လိုမျိုးဒီထောက်ပံ့လာပြီးလဲဆိုတော့ကိုကဆိုင်ကိုပို့ပြီးတော့ထည့်နေတာပေါ့နော်အစားတော့ထောက်ကကလေးပေါ့ဆိုင်ကကိုဒီလိုစည်းလေးနည်းနည်းပွားလို့ပြန်လဲဒီကောင်လေးအစီအစဉ်လေးလုပ်ပြီးတော့ပေါ့ကိုရောဝမ်းသာတယ်တန်းချက်လို့လည်းတော်တော်လေးကိုဝမ်းသာတယ်ပေါ့နော်နောက်ဆိုရက်တည်လို့ဆိုတာလည်းနည်းနည်းသူတို့အင်းအဝေးကြီးဒီလောက်တိုင်းတာထောက်ပံ့တယ်ဆိုရင်ကိုရအများကြီးခံလာရတယ်ကိုအိတ်ထည်ဆိုက်ရင်းချင်းကကိုတော့ဦးသူချင်းပေးတာလေးနဲ့ကိုဘလို့ထပ်ပြီးတော့တိုးွားအောင်ဘလို့ဆက်လုပ်မယ်ပေါ့နော်အဲကိုတိုးွားလာတယ်ဆိုရင်သူတို့လည်းဝမ်းသာမယ်ဟုတ်တယ်မနေ့ကရင်းမိတယောက်ကပြောတယ်ဟဲ့ညီတို့ကြတော့ရပြီပေါ့ငါတို့ကြတော့မရဘူးလားတဲ့ဩဦးလေးလာခဲ့နောက်နေ့ကျရင်လာခဲ့သမီးလျှောက်ပေးမယ်ခေါင်းယူခဲ့လို့ခေါ်လိုက်တယ်ပေါ့နော်အေးလောက်အောင်ငါတို့ဦးလေငါတို့မှရိတ်ခါလည်းမရဘူးနော်ဟိုရိတ်ခါလျှောက်ပြန်လို့လည်းရိတ်ခါလည်းမရဘူးအလုပ်ကလည်းဆင်းရတဲ့ရက်ကအခု6ရက်ရှိပြီတဲ့နားနေရတယ်ပေါ့နော်မလုပ်လိုက်ရင်ပိုတိတာလေမိသားစုကသူကတမိသားစုလုံးခေါ်လိုက်ပြီဆိုရင်သူလည်းတော်တော်လေးကြက်သွားတယ်ကျွန်တော်တို့လိုပဲအဲ့ဘရောက်ဘူးမှလာလျှောက်ဖို့ပေါ့နော်ဟုတ်ခေါ်ပါတယ်နောက်ဆိုရင်သူတို့ရင်းနှီးနေသူတို့ထုတ်ပြီးရဲ့ဆိုတော့ပိုပြန်လဲချက်တည်နိုင်တာပေါ့နော်ဟိုဘာပဲဖြစ်ဖြစ်မချက်မချောက်ဈေးရောင်းလို့ရှိရင်ကိုဘောင်ကရက်တည်နိုင်တယ်လေ။သူများစီမှာလာတွန်သွားလုပ်နေတဲ့အစားကိုဘောင်ကဦးစီးရောက်တော့ကိုဘောင်ကအဲ့ချင်လဲအဲ့နေပုံသွားရင်စားချင်လဲစားမယ်။သူများမျက်နှာကြည့်လို့ဆရာမလို့တော့ဘူးလေ။အဲ့ဒီအတွက်ကိုဒီဘောင်ကကိုဆက်သွယ်ပြီးတော့သူ့ရဲ့ထောက်ပံ့မှုလေးကိုယူကြပါလို့အဲ့ပြေးလာတဲ့စီစက်သားစီကရင်တော့ကိုကပြောချင်တာပေါ့နော်။ကျွန်တော်တို့အခုလိုလေးထောက်ပံ့ခါကြီးကျွန်တော်တို့ပြေးလဲနေရမြင်တော့သူများရဲ့လည်းပုံပြေးလဲစေချင်ပါတယ်။အဲဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်မက်ကြီးပြဝင်းရေအခုတစ်ခါမှာတော့လေတက်ကနေစီဒီယံဝင်လာခဲ့တဲ့အခွဲတက်ချက်ကြီးနေဝင်းရရဲ့ဇနီးမနူးနွေးကိုဖိတ်ခေါ်လိုပါတယ်ဟုတ်ကဲ့ကျမရဲ့နာမည်ကတော့ဒေါ်နူးနွေးဖြစ်ပါတယ်ကျမမျိုးသားကတော့ဟိုလေတက်မှာတာဝန်ထမ်းဆောင်ခဲ့တဲ့အခွဲတက်ချက်ကြီးနေဝင်းအောင်ဖြစ်ပါတယ်ရှင်ကျမရဲ့မျိုးသားကတော့တက်ထဲမှာဆယ်စုနှစ်တစုတာဝန်ထမ်းဆောင်ခဲ့တာပေါ့နော်အမျိုးသားနဲ့လည်းကျမတက်ထဲမှာပဲတွေ့ခဲ့တာပါကျမငငယ်လေးတည်းကတက်ထဲမှာပဲဝေဖာကြည့်ပြင်ခဲ့တဲ့အတွက်စစ်တပ်ထဲမှာပဲတွေ့ခဲ့ပြီးတော့တက်ထဲမှာပဲဟိုလိုင်းငန်းထဲမှာပဲအတူတူနေခဲ့တာပါရှင်ဟိုအမျိုးသားရဲ့တာဝန်ကျတဲ့ဌာနကလည်းဟိုလေတပ်ဖြစ်တဲ့အတွက်ဟိုဟိုဟာပေါ့တက်ထဲမှာနေရင်လည်းစီးပွားလဲအဲရှာလို့အဆင်ပြေတဲ့ဌာနဖြစ်တဲ့အတွက်ကျမတို့ကတက်ထဲမှာပဲရက်တည်ခဲ့တာဖြစ်ပါတယ်အမျိုးသားကအခုအနာမသိခင်အရှိပိုင်းမှာပေါ့စစ်တပ်ကိုနည်းနည်းသူစိတ်ကုံလာတဲ့အပိုင်းတွေရှိတဲ့အတွက်ကျမကိုသူတက်ကနေထွက်ဖို့အတွက်ကိုပြောခဲ့ပါရပေါ့ကျမကတော့တက်မှာပဲဟိုတက်ကိုချစ်တဲ့စိတ်နဲ့အမျိုးသားနဲ့အငြင်းတန်းစန့်ကျင်ဘက်ဖြစ်ခဲ့တယ်ဖြစ်ခဲ့တဲ့အတွက်ဟိုမထွက်ဘူးပေါ့နော်ကျမအပြင်မှာလဲဟိုဘလူချက်တည်မလဲရှင်သန်မလဲကျမသားသမီးလေးတွေရှိတဲ့အတွက်ပေါ့အဲ့တော့အမျိုးသားနဲ့ကအငြင်းတန်းကတောက်ကစားအငြင်းတန်းဖြစ်ခဲ့တယ်အမျိုးသားကတော့အခုအာနာသိန်းတဲ့အချိန်မှာတော့အမျိုးသားကကျမကိုဟိုနင်းလိုက်ချင်လဲလိုက်မလိုက်ရင်လဲနေတော့ဗောနော်ငါကတော့ဒီလိုင်းမော်တွေမှာလဲတက်လာတယ်သူကိုယ်တိုင်လဲသူကိုယ်တိုင်လဲလုံခြုံရေးကိုထမ်းဆောင်နေရလုံခြုံရေးယူထားတဲ့အတွက်ဗောနော်သူမြင်တွေ့နေရတဲ့အတွက်သူလူမဆန်တဲ့ဒီဟိုဟာဗောအာနာရှင်နေလက်အောက်မှာသူမလုံနိုင်တော့ဘူးပြည်သူလစာကိုစားပြီးတော့ပြည်သူတွေကိုမတက်ဘူးဗောနော်သူကတော့ဟောအဲ့တော့ဟိုစီဒီယံဝင်တော့မယ်နေလိုက်ရှင်နဲ့လိုက်မလိုက်နဲ့နေကျမလည်းပထမတော့ကိုကတက်ကချစ်တဲ့သူတက်ကိုပဲချစ်တဲ့သူဆိုတော့ဒီတက်ကိုပဲခင်တွေ့တယ်လေခင်တွေ့တဲ့အတွက်ကျမတော့ဟိုငင်းဆန်သေးတယ်ပေါ့နော်နောက်ပိုင်းကျတော့ဒီ Facebook တွေဘာတွေမှာတွေ့ခဲ့တယ်ဟိုဘေးကတခြားဟိုကျမရွာမှာနေတော့လေ
ရွာလူတွေအဲ့လိုဟိုအဆန့်ကျင်တဲ့တပိတ်တွေပါတွားကြရဆိုရင်ကလေးတွေထိခိုက်လာတာရင်မြင်လာတဲ့ခါကျတော့မှကျွန်မဩစစ်တပ်ကတကယ်ဟိုပေါ့နော်ဟိုဖြိုခွင်းနဲ့နှိမ်နှင်းနဲ့ဆိုလူမဆန်တဲ့ရက်ဆက်တဲ့အပြုမူတွေလှုပ်လာတဲ့ခါကျမှကျွန်မနည်းနည်းစိတ်ရိုင်လာပြီးတော့အောက်ဆီဂျင်ပြုလုပ်တော့မယ်ဆိုရင်ငါတို့ဘလို့ဟိုစီးပွားရှာမလဲဘလို့ရက်တည်မလဲကလေးတွေရဲ့ကျမရဲ့ပညာရေးအဲ့ဒါကြီးအစတွေးပူခဲ့တယ်တွေးပူခဲ့တဲ့အတွက်ကဲဟိုဘာပဲဖြစ်ဖြစ်ပေါ့နော်ကိုကတော့ဒီလိုကြည်သူတွေကိုတက်ဖြတ်နေတဲ့နေရာမျိုးမှာကို့အမျိုးသားလည်းမပြုံးမွေးတော့ဘူးဆိုတော့ကျမလည်းသူ့ရဲ့ဆန္ဒအတိုင်းပဲသူနဲ့ပဲပေါ့နော်ဒိုးလူပေါင်ပဲစီဒီယံဝင်တော့မယ်ဆိုတော့လေကျမတို့ဘဝဘလို့ပဲဖြစ်ဖြစ်ပေါ့နော်စေးပဲရောင်းရရောင်းရဟိုဖြတ်တန်းတော့မယ်ရက်တည်တော့မယ်ဆိုပြီးတော့ဒီလိုလွတ်မြောက်ရာနေမြေတစ်ခုကိုရောက်ရှိပြီးတော့နေနေပါတယ်ရှင်အခုကတော့ဘောနော်ကျမရဲ့တားလေးကလည်းဟိုစပင်ညက်ညက်ပြီးတော့အမေနဲ့ကျွန်တော်တို့ဒီဘက်မှာဆိုရင်စီးပွားချဖို့အတွက်အမေလည်းဘလို့လုပ်မလဲတားလည်းအခုစပင်ညက်ပြီးတော့စပင်ညက်ဆိုင်လေးဖွင့်ပြီးတော့ဘောနော်ဟိုအမေကိုလည်းအိမ်စိတ်ကိုလည်းရှာပေးခြင်းနဲ့ပေါ့အမေကိုလည်းဟိုအဆင်ပြေပြေလေးနဲ့နေစေခြင်းနဲ့အတွက်ပေါ့နော်ဒါအလုပ်တစ်ခုဟိုစောက်ချပြီးလုပ်ခြင်းနဲ့ပြောခဲ့တဲ့အတွက်ပေါ့နော်အခုဒီပြည်သူစစ်သားဇနီးများအနေစီစဉ်မှာဟုတ်ပထောက်ဖူးကပေါ့နော်အကူအညီလေးတစ်ခုနဲ့ကျမသားအတွက်ကျမသားရဲ့ဆိုင်အတွက်ပေါ့နော်ဟိုလိုအပ်တဲ့ပစ္စည်းလေးတွေကိုမိုင်စပင်ညက်ဆိုင်ဖွင့်ခြင်းနဲ့အတွက်ပေါ့နော်လိုအပ်တဲ့ပစ္စည်းလေးတွေဝယ်တယ်သူ့ရဲ့အလုပ်လေးအခြေတကြပေါ့နော်ဖြစ်ဖို့အတွက်ကိုဟိုဒီလိုကူညီပေးတဲ့ပံ့ပိုးပေးတဲ့ပထောက်ဖူးဖွဲ့ကိုလည်းကျေးဇူးတင်ပါတယ်ကျမတို့ဘလို့ပဲပြောပြောပေါ့နော်အခုတော့ဟိုကိုရဲ့ဒီဟိုဘက်မှာကြံရှိခဲ့တဲ့အရာတွေကိုကိုပိုင်ဆိုင်ခဲ့တဲ့အရာတွေကိုထားခဲ့ရတယ်ဆွန့်ပစ်ခဲ့ပြီးတော့ဒီဘက်ကိုရောက်လာတဲ့အချိန်မှာတော့နည်းနည်းအခက်ခဲလေးတွေရှိတယ်ဒါပေမဲ့ကျမတို့မကြောက်ဘူးကျမတို့လက်ပြလုံလုံနဲ့ပဲမို့နော်လက်ပြလုံနဲ့ဟိုကိုရဲ့ဟိုတမိုင်းမှာပေါ့နော်ကိုကသူများကိုတက်ခဲ့တဲ့သူများအိုးအိမ်ကိုဖျက်ဆီးခဲ့တဲ့ဟိုမိသားစုတစ်ခုပေါ့နော်မဖြစ်ခဲ့ဘူးပေါ့နော်အဲ့တော့ကိုကျမတို့ဘလို့ခက်ခဲပဲရှိရှိပေါ့နော်ရှင်ဆိုင်ကြောလွားသွားမယ်ပေါ့နော်ဟိုအခုလို့ကျမတို့မိသားစုတွေစီဒီယံဝင်လာတဲ့လူတိုင်းကိုပေါ့နော်ဟိုကူညီတဲ့အဖွဲ့အစည်းတွေလည်းအများကြီးပါသူတို့လည်းကျမအရန်ကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့အခုလို့ရှင်းပြပေးတာတဲ့အတွက်မနွန်းတို့ကျေးဇူးအများကြီးတင်ပါတယ်အခုတခါမှာတော့စီဒီယံဝင်လာခဲ့တဲ့တက်တက်ကြီးစီရဲ့ဇနီးကိုဖိတ်ခေါ်လိုပါတယ်ဟုတ်ကဲ့ကျမအနေနဲ့ပြောချင်တာကတော့ဒီကျမတို့ဒီ CDM တွေပေါ့နော်အိမ်မှာပဲနေမနေနဲ့ပေါ့နော်ကွာနကိုကိုတက်နိုင်နဲ့ကိုတက်ကြွန်းတဲ့ဟာလေးတွေပေါ့နော်အဲ့လိုစီပွားရေးလေးပေါ့ကိုရဲ့အိမ်လေးမိသားစုလေးစားဝတ်နေရေးအတွက်အလုပ်လုပ်စီချင်တယ်ပြီးတော့ဒီ brown food မှာ brown food ကိုလည်းဒီပတ်လျှောက်စီချင်တာပေါ့နော်ဒီပြန်လဲထူထောင်ရေးအစီအစဉ်ကတော့အမတန်ကောင်းတဲ့ပတ်လျှောက်စီချင်တယ်သူတို့လည်းတကယ်လို့ပေါ့နော်ကိုကိုကူညီတယ်မတ်တင်ငွေလေးတွေသူတို့ပေးတယ်ဆိုတော့ကိုကကိုလုံးမဲ့စီစဉ်လို့သူတို့တည်တည်ချာလေးချပြပါတော့ချပြပြီးကိုကတော့တည်တည်ချာအလုံးလုံးယူသားပါစူးစားပါကိုကဒီသူများနိုင်ငံမှာနေတဲ့အတွက်ကိုမိသားစုလေးစားဝတ်နေရေးဖို့လို့မျိုးအတွက်ကိုအမျိုးအိမ်တော်ရှင်အမျိုးသမီးတွေပေါ့တော့အမားတိုက်တွန်းချင်ပါတယ်လို့ကိုရင်လုံးထွက်လာလိုက်တယ်လိုက်လာတယ်သူလိုက်လာတယ်လိုက်လာတဲ့အချိန်မှာဒီလိုပဲကိုအောင်ကိုဒီဟိုကိုဝန်းကိုကြောင်းတာပေါ့သူလည်းသူလုတ်တက်တဲ့အလုပ်လေးလုပ်တယ်ကိုလည်းသူ့ရဲ့အလုပ်ကိုကိုဝိုင်းပြီးတော့ support လုပ်ပေးတယ်။ကိုနှစ်ယောက်အတူတူပေါ့လုပ်ကြတာပေါ့။ပြီးရင်ဒီထောက်ပံ့တဲ့အစီအစဉ်ပေါ့ဒီပထောက်ဘူးပေါ့ blooming block ကထောက်ပံ့တဲ့အစီအစဉ်လေးရတယ်တကယ်ကောင်းတယ်။ကိုတွေနည်းနည်းခက်ခဲနေတဲ့ဟာကိုပို့ပြီးတော့ဟို blooming block ကနေပြီးတော့ထောက်ပံ့လိုက်တဲ့အတွက်ကို့မှာပို့ပြီးတော့ရင်းနှီးအားရှိပါတယ်။ကိုပိုင်းအလုပ်လေးပေါ့ကိုပိုင်းအလုပ်လေးကိုကိုအဲ့လိုလုပ်ရတဲ့အတွက်ဟိုကောင်းပါတယ်ဗောနအစီအစဉ်လေးကကောင်းတယ်ပြီးမိမကိုမိမအတွက်လည်းကိုကကျေးဇူးတင်တယ်ဟုတ်ကိုဒီလိုမျိုးလုပ်တဲ့ဟာကိုတအားတာခဲ့ပြီမယ်ဒါပေမဲ့ဒီတကယ်ထွက်လာတဲ့အချိန်မှာကိုနဲ့သူရောစာပြောတာရုံးကန်လှုပ်ရှားပေးတဲ့အတွက်ဗောနကိုရဲ့ဒုက္ခကြီးလည်းသူခံရတယ်အဲ့လိုမျိုးဗောအဲ့အတွက်လည်းသူ့ကိုလည်းကျေးဇူးတင်တယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခုတစ်ခါမှာတော့ရေဒက်ကနေ CDN ဝင်လာခဲ့တယ်တက်တက်ကြီးအောင်မျိုးတန်ရဲ့ဇနီးမချေတင်ကိုဖိတ်ခေါ်လိုပါတယ်မချေရတဲ့မှာကျမအမေကအရင်ဆုံးစီရီယံလုပ်တော့ခဲ့တာပါ။နောက်မှကျမကလေးလေးယောက်နဲ့ဒီလိုမျိုးနဲ့မျိုးလိုက်လာခဲ့ပါရဲ့ရှင်။
လိုက်လာတဲ့အချိန်မှာတရားရှိတဲ့ညီအမတွေအဖွဲ့တွေကအတိအထောက်ထောက်ပံ့မှုနဲ့မောင်မီတာစုအစဉ်ပြေရပေါ့နော်အဲ့ဒီအနေပြီးတော့နောက်ပိုင်းကျတော့လူဦးရေများလာတဲ့အတွက်အဖွဲ့တွေကလည်းမထောက်ပံ့နိုင်တော့ဘူးနော်အဲ့ဒီအချိန်မှာကျမရဲ့အမေကဒီနေမြန်မာရှိတဲ့ဒီနေမြန်မာရှိတဲ့ဆောက်လုပ်ရေးတွေပေါ့ဆောက်လုပ်ရေးဟိုပထမတော့ကတော့နေစားနဲ့လိုက်တယ်နောက်ပိုင်းကျတော့ကန်ဖရိုက်တွေဆွဲလာတာပေါ့နော်ဆွဲလာတဲ့အချိန်မှာဘာလို့အပ်လာလဲဆိုရင်ပစ္စည်းတွေလိုအပ်လာတယ်ပစ္စည်းတွေလိုအပ်လာတဲ့ဥစားမှာဟိုဒီမိသားစုကလည်းညာတဲ့အခါကျတော့ပထမပိုင်းမဝယ်နိုင်ဘူးပေါ့နော်မဝယ်နိုင်တဲ့အခါကျသူများစီမှာအငားရေလိုက်အတွားငားရတယ်ငားပြောမှလောက်ရတယ်ပေါ့လောက်တွားငားပြီဆိုတဲ့ဟာအောက်ကြနောက်ကြခရရတယ်ငားကျင်တာရှိတယ်ငားကျင်တာရှိတယ်ပေါ့နော်ဒါနဲ့အစင်းပြအောင်လုပ်ခဲ့ကြတယ်အခုတော့ဟိုမကြသေးဘူးပေါ့နော်ဗราဘူးကနေပြောမှစာလေးတင်လာတွေ့တော့ဟိုလင်မင်းရောက်တိုင်မင်းကြည့်လိုက်ရပေါ့နော်ဝင်လျှောက်ကြည့်ကြမယ်ဆိုတော့အစင်းပြရှောက်တယ်ဒါနဲ့ဝင်ရှောက်ဖြစ်တာပါဝင်ရှောက်ဖြစ်တဲ့ကကြလဲဘယ်တော့ကနေပြီးရုံရုံကြည်ကြည်လွယ်လွယ်ကူကူနဲ့ကျမတို့ပစံချပေးတော့ပေါ့နော်ဗန်း9000တိတိချပေးတဲ့အတွက်ဟိုပစ္စည်းနှစ်ခုစာတော်တော်အဆင်ပြေသွားပါတယ်သူလိုချင်တဲ့ပစ္စည်းလဲရလာတဲ့အတွက်အခုအပစ္စည်းနှစ်ခုစာမှာတော်မငားရတော့တဲ့အတွက်တော်တော်အဆင်ပြေသွားပါတယ်အဲ့ဒီအတွက်ဘယ်တော့ကနေအထူးကျေးဇူးတင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်โอเคเจตุอมายิติมาเลยมัจเฉยติตัดเท่มาရှိနေသေးတယ်စစ်သားတွေကစစ်တပ်ကဝါဒဖြန့်ထားတယ် CDM မှာပါဝင်လို့ရှိရင်ထမင်းငတ်မယ်အသက်ခံရမယ်စတဲ့ဝါဒဖြန့်မှုမျိုးတွေစိုက်ဝါးဖြန့်မှုမျိုးတွေကြုံတွေ့နေရရပေါ့เนาะဟိုတကယ်လဲယုံနေကြတယ်ဒါပေမဲ့တကယ် CDM ဝင်လာတဲ့စစ်သားတွေကအပြင်မှာတိတ်ခါရှိရှိနဲ့လိပ်ပြလုံသွားကိုယ့်ဘဝကိုရှင်သန်နေကြတယ်ကူညီပေးနေတဲ့အဖွဲ့အစည်းတွေလည်းအများကြီးရှိနေတယ်ဒီထက်ပိုပြီးကူညီပေးနိုင်အောင်လည်းစူးစမ်းနေကြတယ်ဆိုတော့ဒီ season ကနေတစဉ်တစ်ဆက်ပြလိုက်ရပါတယ်ရှင်တော်လန်ပြည်သူများအားလုံးလုံခြုံကြပါကြပါစေရှင်